စကိုင်းတိုင်းခင်ဦးမြို့နယ်တဲကတရက်ကုန်းကြီးရွာကိုမင်းဆက်ကိုရဲနေကစစ်သားတွေမူဝင်ရှုခဲ့လို့ဗလီတလုံးအပါအဝင်လူနေအိမ်80ကျော်မီးလောင်ပြကြသွားပါတယ်။အေဂျီ300နီးပါးရှိပြီးတော့မွတ်စလင်နဲ့ဗုဒ္ဓဘာသာဝင်တွေအတူချင်းတွဲနေထိုင်ကြတဲ့ဒီရွာကိုစစ်တပ်ကပထမဆုံးအကြံဝင်ရောက်စီးနင်းတာလည်းဖြစ်ပါတယ်။မွတ်စလင်များစုနေထိုင်ရာကြီးရွာရဲ့အရှိတ်အချမ်းမီးလောင်ပြကြသွားပြီးတော့ဒေသကောက်ကွယ်ရေးအဖွဲ့ဝင်တွေရဲ့နေအိမ်တွေနဲ့တော်လှန်ရေးကိုထောက်ပံ့ပေးနေတဲ့သူတွေရဲ့နေအိမ်တွေပြစ်မှတ်ထားမီးရှို့ခံခဲ့ရတာဖြစ်ပါတယ်။စကောင်စီရဲ့စီးနင်းဖြက်စီးမှုကြောင့်နေဆုံးရှုံးခဲ့ရတဲ့အသက်50အရွယ်ဒေသခံမျိုးသမီးတူကိုမြန်မာနောင်းကတယ်လီဖုန်းနဲ့ဆက်သွယ်မိမှန်းထားပါတယ်။ဟုတ်ကဲ့အမခင်ဗျာဒီစစ်သားတွေဝင်လာတဲ့ချိန်မှာဒီအမတို့မိသားစုကဘယ်လိုပုံစံမျိုးထွက်ပြေးခဲ့လဲခင်ဗျာ။ဟုတ်ကဲ့ဒီရာရင်းသွားပြီးတော့စိတ်သွားပြန်မလို့ဆိုပြီးတော့ထွက်သွားတာသူတို့လာရဲဆိုတော့ဒီမတို့ကရွာထဲဝင်တိတ်နေရတော့ဘာမှပါမသွားဘူးရှင်ဝင်တဲ့ကိုတခုပဲအဲဒီစိတ်ပုံလေးနဲ့ဒီဘလီကိုမီးလောင်သွားတာကဒီတခြားနေအိမ်တွေကတစ်ဆင့်ဟိုမီးလောင်တာမျိုးလားတမေတကာတိတံမီးရှို့သွားတာမျိုးလားဘလို့ခံမှန်းလို့ရမလဲဘလို့သုံးသက်လို့ရမလဲဘလို့တွေ့ရလဲခင်ဗျာဟုတ်ဘူးရှင်ဒေတာကိုအတွင်းထဲကိုဒေတာဝင်ပြီးတော့ကြားနာကိုဝင်ရှို့သွားတာအတီမန်လောင်လာဘုံအတွင်းထဲနေပြီးတော့မပေါက်ခွဲရဘလီဘေးနာအိမ်ကြီးကဝင်းတယ်ဘလီမေးကအမတို့ဒီရှောင်းတိန်နေတဲ့တောထဲကနေပြီးတော့အမတို့ရွာကိုမြင်နေရလားရွာနဲ့ဘယ်လောက်ဝေးလဲမြင်ရတယ်ကျင်ကျမတို့နဲ့တော့ကျမတို့တောနဲ့တော့စိတ်မဝေးဘူးကျမတို့လည်းအဲ့တောဘက်မှာရှိတယ်လဲကြရောအဲ့ဒီကနန်းဒီမာရီကပြောလို့ဒီပါပါကျမတို့ဘက်ကိုလည်းနဲ့ဒီနေလဲထူတယ်ကျမတို့လည်းနောက်နောက်လေးလာကြတော့တော့မော်လည်းချီးကြီးကြီးကလည်းနဲ့ဒီကျမတို့အနောက်ဘက်နားလေးကတော့လာကြကျမတို့တော့ဘယ်လိုကမင်းနားလေးတောင်မီတော့လည်းဝေးနေတော့ဒီလိုတော့ဆယ်ရောအမလို့မိသားစုကဒီဘလိုနေထိုင်နေရလဲခင်ဗျာဒီစစ်သားတွေကနေပြီးတော့အမားရွာကိုခုလိုဝင်ရောက်ဖျက်ဆီးတဲ့မီးရှို့တယ်ပေါ့လေအဲ့လိုလူရွက်တွေပေါ်မှာဘာပြောရှင်လဲဘယ်လိုမှတ်ချက်ပေးရှင်လဲခင်ဗျာမားရွာအကျဉ်းနှဟုပါလေစိတ်ညာပါသူတို့ဘယ်လောက်ဒီစိုးလိုက်တယ်မမထင်ပါဘူးဒီလောက်ဒီလုံရလိမ့်မယ်လည်းမထင်တော့ကျမတို့လည်းစစ်သားရဲ့မီးဖြစ်ခဲ့ပါတယ်ကျမတို့ခရီးရဲ့စစ်သားအရင်တော့ကတော့ပဲဒါလောက်ရဲမရဲဆက်ခဲ့ဘူးစစ်သားတွေမှာရဲရဲဆက်ဆက်ကိုလုံတာစကောင်းစီလက်နက်ကိုင်းတွေဟာခင်ဦးမြွနဲ့အနှံ့မှာပြည်သူ့ကာကွယ်ရေးအဖွဲ့ဝင်တွေရဲ့နေအိမ်တွေတော်လှန်ရေးထောက်ခံမှုအကောင်တဲ့ကြီးရွာတွေကိုဥတီမိရှုံနေကြောင်းတရက်ကုန်းကြီးပါဒေသကာကွယ်ရေးအဖွဲ့ဝင်တယောက်ကပြောပါတယ်။သူ့ရဲ့နေထိုင်တဲ့နေအိမ်လဲမိရှုံခံခဲ့ရပြီးသူ့ရဲ့မိဘအုပ်နှစ်ပါးဟာတောထဲမှာမူကတဲတွေနဲ့နေထိုင်နေရတယ်လို့ပြောပါတယ်။အဲ့ဒီနေကဘလို့တွေကြုံတွေ့ခဲ့ရလဲဆိုတာကိုကာကွယ်ရေးအဖွဲ့ဝင်တူကိုလည်းဆက်သွယ်မေးမြန်းထားပါတယ်။ဟုတ်ကဲ့ကောအဲ့ဒီနေ့ကစစ်သားတွေကဘလို့ပုံစံမျိုးနဲ့မိမိရှုခဲ့ရလဲခင်ဗျာကျွန်တော်ကမ်းတော့ပြောမယ်ကြည့်ကြည့်ကြအောင်ရှုပါခဲ့။ဘာလို့လဲဆိုတော့ကျွန်တော်တို့အဲ့ဒီစွာဝင်ရနေပြီးတော့ငါးပင်ညာရှိဆိုတာအဲ့ဒါကပင်ညာအကုန်လုံးနောက်ဆုံးဒီဘုံချိသွားရတယ်။အဲ့ညာကဘုံအပတ်တလုံးကိုရှိသွားတယ်။အဲ့ရှိရနေပြီးတော့ဒါခွက်ချခွက်ချမဟုတ်တော့ဘူး။ဟိုနောက်ပိုင်းကျမှခွက်ချပဏာရေးရှိပါရဲ့။ဟုတ်ကဲ့ပြရွာရဲ့ကျင်းနိုင်အောင်မူတူနေနိုင်ရတယ်နောက်ပိုင်းကတော့ကျွန်တော်တို့ဘုဒ္ဓဘာသာပြီး
ဆုံးဆုံးမှုများတော့အဲ့အိမ်ကြီးများကတော့အဲ့ခြေတိုင်းကပုံများဟုတ်ကဲ့ဒါကိုကလည်းဒါကာကွယ်ရေးဖွင့်ရင်ဆိုတော့နေအိမ်ဆုံးရှုံးလိုက်ရတယ်ပေါ့လေနေအိမ်ကိုဒီစစ်သားတွေကမြှို့သွားတယ်ပေါ့လေဒီနေအိမ်ပြင်အခြားဘာတွေဆုံးရှုံးလိုက်ရသေးလဲဟုတ်ကဲ့ဟုတ်ကဲ့ကျွန်တော်တို့စစ်သားတွေရေကျွန်တော်အမှမြေတွေဟိုဘုံဒီပြည်ပကြီးရဲ့ကြည်ရအောင်ဘုံပါရဲ့စစ်သားတွေရဲ့ပါရဲ့ကျွန်တော်တို့ပြည်သားတွေဘာမှမပြရလဲဒီဆိုတော့ဒါနဲ့တည်းကဆိုတော့ခေါင်းဆောင်ဆောင်တွေလည်းပါသွားတယ်ဒါနဲ့ကျွန်တော်တို့ဒီမှာကြည့်ရတယ်ကျွန်တော်ဒီပြည်ပကြီးအလုံးပဲအိမ်နဲ့အိမ်နဲ့မှကြည့်တဲ့ကြည်ရအောင်ဘာမှမပြရတော့ဘူးဟုတ်ကဲ့ခင်ဗျာဒီလောလောဆယ်တော့ဒီအကိုတို့မိသားစုတွေအကိုမိဘတွေရောဘယ်လိုနေဆိုင်နေကြရလဲခင်ဗျာဟုတ်ကဲ့ကျွန်တော်အဲ့ဒီဆိုရင်အခုအတက်ဖြစ်နေရပါရဲ့ကျွန်တော်ရော60ကျော်သွားရပါအောင်အဲ့ဒီတော့ကျွန်တော်တို့ကဟိုပါတောရမှာပဲဘိုးဘာတွေတို့ဆက်ပြီးတော့ရခတာပေါ့ဗျာရွာထဲမှာတော့အားမရင်းပေါ့ဗျာမိလူနဲ့မိကျောင်းတော်မှာနေရရင်ကြီးတော့ရတယ်ဒါကတော့တဲ့မှာတက်ဖို့ပြီးတော့နေတူးကျွန်တော်လည်းတဲ့မှာမရှိရဘူးတော့ပြင်းပြင်းကြီးကြီးအောင်ပါပဲအဲ့ဒါကိုကျွန်တော်ပြင်းဒီခံရတာပေါ့အဲ့တော့လေးကတော့တော်တော်လေးဖြစ်ဖြစ်ကြာဝေစားစားနေတာကျွန်တော်တို့ဒီဆိုရင်ဘာမှလည်းစကားဆိုတာကပြင်းနေအောင်ဝေစားရပါလိမ့်လို့လည်းဘာမှပြင်းနေရတဲ့အခါကျတော့ကျောင်းစီဒီစက်တယ်ကောတက်ကားရီရောက်ပါနေကျောင်းလူတွေတန်းနေကြအမင်းကြီးပဲနာပူရခမင်းနာပူရပါလဲစားတယ်သူပြီးတဲ့ဝတ်စားတွေပဲဝင့်နေပြီးတော့ကျောင်းရင်းနေနေရတယ်ဟုတ်ကဲ့စစ်သားတွေကအခုလိုဟာမျိုးအခုလိုရာကိုမီရှိုတယ်ဖျက်ဆီးတယ်အဲ့လိုလုပ်တဲ့လုပ်ရက်ပုံမှာရောဘာပြောချင်လဲဘာပဲလဲကျွန်တော်ရောအဲ့လေကျောင်းတော့မဲကျောင်းပေါ်ကကျွန်တော်တို့ကလည်းစစ်သားတို့ဟုတ်ကဲ့ဒီစစ်သားတွေကကာကွယ်ရေးဖွဲ့ဝင်တွေရဲ့အိမ်တွေကိုဒါဦးစားပေးမိရှိုးတာတွေပြစ်မှတ်ထားတာတွေရှိရပေါ့လေဒါအခုအကိုကိုတိုင်လည်းဒါအခုအိမ်ကိုဆုံးရှုံးလိုက်ရပြီဆိုတော့လေကာကွယ်ရေးဖွဲ့လည်းဝင်ရတာကိုနောက်လာရတာမျိုးဖြစ်မိလားတော့နောက်ဆုံးမယ်လို့သူတို့ထင်ပါပေါ့ဒါပေမဲ့ကျွန်တော်တို့တော်တော်ခွန်အားလိုဖြစ်နေပါတယ်